Hello, my name is Sarah. Pronunciation training day 21 go sabame. The pronunciation day 21 ma lila yame jang yadi acronyms jang pibare. Ero di acronyms jang go lila me suro. Nagurunga lila gere pongzan in a serum maturo, digon lidiga ser ta api bio jore halidi. Nagurunga lila gere halidiga seru, sadang lidi pion jore ha. Di haricharo seru salon lidi jute ka tamui, saglon lidi. နားထောင်တဲ့အခါမှာအသုံးဝင်စေမယ်နောက်တစ်ခါကိုယ့်ရဲ့စကားပြောတွေကိုပို့ပြီးတော့အားကောင်းစေမယ်ပုံစံလေးတွေဆရာတို့နည်းငယ်ပြောမှာဖြစ်ပါတယ်အဲ့တော့ဒီမှာလေ့လာရမယ့်အကြောင်းအရာကအက်ခရိုနင်ဖြစ်တဲ့အတွက်အက်ခရိုနင်ဆိုတာကမြန်မာလိုတည်းဘာသာပြန်နေဆိုရင်သူကအတူကောင်းစလုံးပေါ့အတူကောင်းစလုံးဆိုတာစလုံးအရှိအရှိတဲ့အဲ့ဒီကနေဆရာတို့အစလုံးအတူကောင်းကလေးတွေကိုဆရာတို့အတူကောင်းစလုံးလို့ပြောတ
words of salong talong gedo. Salong talong so asya umma street. Street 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 so yen daga salong talong bo. Tema ekra li di street so re ekra li pare. Ekra li kono bambi gama street so salong talong kede. Ari lumi salong talong gedo so pronounce at then twat dago. Tamyoshi eh. Now to go spell out so aga. The talong jinzi twat dwara. STR alumio talong jinzi twayare haga. Tata tamyo spell out. Ero dima siaro. Then tello salon talong gedo twate hazo. Dima uma so yin siaro PIN. PIN so le talong jinzi ma siaro shigaoshi eh. P is a personal. I is a identification. N is a number. Personal identification number go PIN so we she don't salon lady go siaro you biro atuga salon do like eh. Atuga salon lady go siaro wa. To salon talong gedo salon talong the word talong ni ne siaro then twaya. Bane do twa mle so siaro PIN. Pin sores the clone than red to the pin at the barbarily, and our PIN pin two bureaucrats pin so we don't know. As zero D phone be by Peter's in pin number yate bar, you may don't. Any pin number yate bars ready, dear, two gone in a burida, salon talon gedo than treda, Rajon, pin no dono yare, daga, pronounce like a word. Not alone NATO zero boom and up in NATO liberally, NATO. Our NATO's rehaga do a muyenga, North Atlantic Treaty Organization. So North Atlantic Treaty Organization are zero D, Miao Atlantic, Mashi, Sajo Chotar and Nangani Bono, I appoint when Aradio, NATO don't. Dami Baluma, NATO, Majojao, NATO. Our daga zero, what alone in a pronounced road that are acronyms go. Now the mutual zero di Bama Chichi, spread out. Spread out so I got the Mabalu don't listen. So, the spread is MBA is the same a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 s the MBA as the same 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 PhD the same as the ero phatte kha ja jaro shi ma lila ke bi da talon ne talon phatte kha ma link ta khu shi ye ja le ma link li ai link li ro tbo dia ro ti aw lo naw ra y the me w the me a lo atan li bo ai ja li ma the bi lo mba no ye so atan the me mba di lo myo who no who di lo myo twa de naw di ma phd no phd di lo myo twa de ero sia ro naw song salon li di ma chi chi no naw song acra li chi chi a ye o ye d ye blo bon na twi de ne ne li tu a me che bi da de ကြပြပြရနော်နည်းနည်းလေးအမဲခြေပြတာလေနောက်ဆုံးစလုံးလေးဒီမှာအေးနော်အိုးလို့အဲ့ဟာတွေကအမဲခြေပြတာဘာကြောင့်အမဲခြေပြတာလဲဆိုရင်ねအဲ့လိုမျိုးစပယ်တော့တလုံးကြီးစီရွတ်တဲ့အခါကျရင်နောက်ဆုံးအက်ခရာလေးမှာသွားပြီးတော့ကျတော့ NATO ဒီလိုသွားတယ်เนาะဒါကမတူတဲ့ပုံစံအဲ့တော့ acronyms ကပုံစံအနေမျိုးရှိတယ်ဒါလေးကိုမှတ်တာပေါ့เนาะ Dima attend to Biro, not to a muye debe, attend up to Biro, a debe, whether Dago Sharon, Yamama, so you know, a net debe, a chow yalodone, Dao, a two gum medicine, then do John Wellukor. Attend to Biro, a chow yal, quare, salonigo, Sarah, homonyms, so tone. Homonyms got, then to Biro, a chow yal, quare.
အခုမှာကျွန်တော်တို့ARM အားမဆောင်ငယ်ရတဲ့အတိအပါလေဆိုရင်ဒီမှာလက်မောင်းကိုအားမလို့သုံးတယ်မလားဒါပေမဲ့လက်နဲ့ဒီပါရီတက်စင်နေပါညာဆိုရင်လည်းအားမလို့သုံးတယ်အဲ့တော့သူကနောင်းနဲ့ဗာဗ်နေနဲ့ကွဲသွားတယ်ဆလုံးကတော့ဒါပဲနောင်းနဲ့ဗာဗ်နေနဲ့ကွဲသွားတယ်ဒါကြောင့်ဆရာတို့ဟိုမှာတော့ဆရာပြောခဲ့တယ် stress ဒီမှာတော့ဟာဘယ်လိုပြောရလဲဆိုရင် noun နဲ့verb နေနဲ့ကြာရင် stress ကအတန်ပြောင်းသွားတယ်ဆိုတာရှိတယ်ဒီမှာတော့မပြောင်းဘူး stress ပဲပြောင်းသွားတာမဟုတ်သူကဒီတိုင်းပဲသို့တော့သူရဲ့အဓိပ္ပာယ်ကပြောင်းသွားတယ် နောက်ကဘိုကေဘုတ်ဘုတ်ဆိုတဲ့ဟာကသူ့ရဲ့ပုံစံကမူရင်းဆရာတို့ငယ်တဲ့အတိတဲ့စာအုပ်ပဲဒါပေမဲ့ဆရာတို့ဘုကင်မာရဲ့ဘုကင်တင်တဲ့ဒီလိုမျိုးသုံးတယ်လေအဲ့ဘုကင်ဆိုတဲ့အဲ့ဘုကင်ကြိုတင်မာယူတဲ့ဟာကိုလည်းဘုတ်လို့သုံးတယ်ဒါ noun နဲ့ verb နေနဲ့နောက် ဘိုးလို့ထွက်ကြည့်မယ်ဘိုးဆိုရင်ရောဇာတ်ပုံမှန်အဖြစ်ဒီလိုနေရာဘိုးလို့ရှိသလိုနောက်ဒီမှာဒီလက်မင်းဒီမှာစီးတဲ့ဘိုးထိုင်တယ်အဲ့လိုမျိုးရှိသလိုနောက်တစ်ခုကလည်းဇာတ်လေးနေများတွေလည်းဘိုးလို့သုံးတယ်ဒါကဘိုးเนาะနောက်တစ်ခါ CN can အဲ့ဒါကျတော့သူက noun နဲ့ verb ရမဟုတ်သူ့အဓိပ္ပာယ်တွေကမျိုးမျိုးပြောင်းသွားနိုင်တယ်ဥပမာစလုံးတစ်လုံးဆိုရင် MEAN means ဆိုတာဆရာတို့ပုံမှန်အဖြစ်ဆိုလိုသည်ဒါပေမဲ့သူ့ရဲ့ adjective ကလည်းရှိတယ်ယုတ်မာသောဆိုရင် အဲ့တော့နောက်ကစီတီဆက်ဆိုတာအစုံလိုက်ကိုပြောတာဖြစ်နိုင်တယ်လို့တခုကိုတက်စင်ထားတယ်เนาะအဲ့လိုမျိုးဆက်ကတိပ္ပယ်တွေအများကြီးရှိတယ်ဝေဗ်ဆိုတာဒီလိုလက်ဝေးရမ်းတာဖြစ်တယ်လို့လှိုင်းကိုလည်းဝေးဖြစ်လို့ပြောလို့ရတယ်ဝိုင်ယာတီယာဆိုတာသုံးပြီးတကိုက်လို့အဲ့လိုမျိုးသုံးနေဟာလည်းဖြစ်နိုင်တယ်လို့ကျွန်တော်ချက်ဝင်းကြီးကိုလည်းရတ်လို့သုံးလို့ရတယ်အဲ့တော့ဒါကကျွန်တော်သူ့
ကျွန်တော်တို့ဒီပရနန်ဆီယေးရှင်းချိန်နေဒေး21ကို7မှာအဲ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 ့ဒီပရနန်ဆီယေ
ဒီပရနန်ဆီယေးရှင်းထရိနင်းဒေ21ကိုစပါမယ်ဒီပရနန်ဆီယေးရှင်းထရိနင်းဒေ21ကိုစပါမယ်အဲ့ဒါကဘိုးလို့ထွက်ကြည့်မယ်ဒါမဲ့သူ့ရဲ့ပုံစံကွဲသွားတယ်အဲ့ဒါကသူကစလုံးကအတူတူပဲဒါမဲ့သူ့ရဲ့ပုံစံကွဲသွားတယ်အဲ့ဒါကသူကစလုံးကအတူတူပဲဒါမဲ့သူ့ရဲ့ပုံစံကွဲသွားတယ်အဲ့ဒါကသူကစလုံးကလည်းတူတယ်အဲ့ဒါနော်သန်တူချောင်းကွဲ ဒါကဒါမဲ့ဘာဖြစ်သွားလဲဆိုရင်အချောင်းရကွဲသွားတာမျိုးအဲ့ဒါကို homonym ဆိုတဲ့သုံးတယ်နောက်တစ်ခုကျတော့ဆက်လေ့လာမယ် အတန်းတူတယ်အချောင်းရကွဲတယ်ဒါကစလုံးမတူအတန်းတူတယ်အချောင်းရကွဲတယ်အဲ့တော့မများတော့ဟိုပေါ်ဟာကိုလည်းသူကတန်တူချောင်းကွဲလို့သုံးလို့ရတယ်ဘာဖြစ်လို့ဆိုရင်သူကအတန်ကလည်းတူတာပေါ့နော်နောက်တစ်ခါအချောင်းရလည်းကွဲတာမှန်တယ်တူတယ်ဒါမှမဟုတ်သူကစလုံးတူနေတာဟိုကဒီဟာကျတော့စလုံးမတူတာအဲ့ဒီကုကွဲတယ်နော် homonyms နဲ့homophones ကဘာကွဲလဲဆိုရင်စလုံးတူတာနဲ့မတူတာကွဲတယ်ဒါလေးကိုလည်းလေ့လာမှတ်တာနော်အတန်တွဲကသူတို့ကတူမှာပဲအတန်တွဲတူတယ်စလုံးတူတယ်ဟိုကအချောင်းရကွဲတယ်ဒီဟာအတန်တွဲတူတယ်စလုံး မတူဘူးအချောင်းရကွဲတယ်ဒီလိုမျိုးနော်အပေါ်ကနောက်တစ်ခုမှတ်လို့ရတာဒီအပေါ်ကကျတော့သူကတခါစီမှာအတန်တွဲကွဲတယ် records နဲ့recording ဒါမျိုးလေးနည်းနည်းလေးကွဲသွားတတ်တယ်အဲ့လိုမျိုးဆိုရင်လေသူကအတန်တူတယ်ဆ
TO2 TWO salon phonetics ko ye le tu a u so le t ne u ne ye be me TO le t ne u ne ye be me na ku so long a tan twe atu tu be a la jaung jaro a homophone so call le a homophone so name ya jin tu di 100% tu a me exactly de set ga a sa ma lwe ya o 100% tu ya me ne a la ko homophone so call le အဲ့တော့ ဒီမှာ ဆိုရင် သူ့ရဲ့ homophones ပုံစံလေး ဒီမှာ ဆရာပြပေးတာလေ BUY BY BYE BY အဲ့ နှစ်ခု ဆိုရင်သူက 100% 2 ရယ် လုံးဝကို R လေးရအစအ E လေးရအစ အဲ့လိုမျိုးမလွဲရဘူး အတန်တွဲကိုပြောရရင်နော် ဒီမှာ စလုံးရဲ့ ပုံစံကိုပြတာမဟုတ် အဲ့တော့ အတန်တွဲက 100% phonetic symbol ရင်း အကုန် တူနေရမယ် 100% 2 ရမယ် နော် လုံးဝကို ကျန်တဲ့ဟာ မမှားစရာဘူး L တလုံးပုံမနေစရာဘူး အဲ့တော့ဆိုရင် FINE နဲ့ FILE နဲ့ ဒါကို homophone လို့ပြောလို့ရလားဆိုတော့ ပြောလို့မရဘူး ဘာကြောင့်လဲ L နဲ့ N နဲ့ 꿰 နေတယ် အဲ့လိုမျိုးဆိုရင် homophone ပြောလို့မရအောင် homophone ဆိုတာဒီ အတန် တူတဲ့ ဒါပေမဲ့ စလုံးကတော့ 꿰 နေပါဘူး နော် အတန် တူနေရတယ် လုံးဝ 100% တူနေရတယ် ဒီ slash နှစ်ခုထဲမှာရှိတဲ့ phonetic symbol အကုန် တူနေရတယ် အဲ့ဒါကို homophone ဆိုခေါ်တယ် နောက်ဒီမှာ SE ဆိုရင် C SE C MET meet MET meet အဲ့အတန်တွေတွေ အကုန် တူတယ် နော် can w no and o no ဒါမျိုး သုံးလို့ရတယ် new new can w new လို့သုံးလို့ရတယ် AGR hero AGR hero အဲ့တန်တွေ အတူတူပဲ နော် WEK weak WEK weak အကုန်လုံး အတန်တွေ 100% တူတယ် WERE where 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 အဲ့တန်တွေ နော် WERE ကြတော့ where လို့ထွက်ခဲ့ပြီးတော့ WHERE ကြတော့ where လို့ထွက်တာ ဒီ အဲ့ဒါ မဟုတ်သေးဘူး နော် ကျွန်တော်အမြဲတမ်းဟိုးနေကပြောခဲ့တယ် သူတို့မတရားရကြတယ် သူတို့ကဒီတိုင်းထွက်ရင် သူ့လည်းဒီတိုင်းထွက်ရ အခုဆိုရင် WERE နဲ့ WHERE နဲ့ အတန်တွေက 100% တူတယ်ဆိုတဲ့အတွက် သူ့တိုင်းလိုက်ထွက်ရမယ် WERE where လို့ထွက်ခဲ့ရင် WHERE လည်း where လို့ထွက်ရမယ် ဘာကြောင့်လဲ သူတို့ဒီ homophone ဖြစ်နေတဲ့အတွက် ဒါလေးကိုတေချာသိစေချင်တယ် အဲ့တော့ तू က R လေးရဆာနောက်ဆုံးပါတဲ့ဟာ ကွင်းစာကွင်းမိတ် R လေးရဆာအကုန်တူတယ် အဲ့ဒါအကုန်လုံးတူတဲ့အတွက် 100% ဖြစ်တဲ့အတွက် homophones ကိုခေါ်တယ် နော်ဒါက homophones ကောင်းစေပါဘောနော် အဲ့တော့ homophones ကိုပြောလိုက်ရင် तू ဒီအတန်တူတဲ့အကြောင်းအရာ 꿰တယ် စလုံးကလည်း꿰လိမ့်မယ် Okay ဒါဆိုရင် homonyms နဲ့ homophones ကိုနည်းနည်းလေးတော့ 꿰မယ်ထင်ပါတယ်နော် သူတို့လည်းနည်းနည်းလေးသတိထားပြီး 꿰ဖို့လိုအပ်တယ် Okay ဒါဆိုရင်ကျွန်တော်နောက်ဆရာလေးလာတွေ့ရှိခဲ့တဲ့ဟာပေါ့နော် အဲ့ပုံစံလေးဆရာပြပေးမယ် အဲ့ဒါဒီမှာသူ့ရဲ့ပုံစံလေးပေါ့နော် အဲ့တော့ဆရာတို့ဒီအင်္ဂလိပ်စာမှာတော်တော်များများတွေ့တတ်တဲ့ဟာပေါ့နော်တွေ့တတ်တဲ့ဟာပေါ့အဲ့တော့ခုနကအက်ခရိုနင်စ်ကိုတော့လေ့လာခဲ့ပြီနေမ်နေပါတဲ့ဟာပေါ့နော်သူကအက်ခရိုနင်စ်လို့သုံးတယ်အဲ့တော့ဒီဟာကိုလဲဟော်မိုနင်းလို့သုံးတယ်ဟော်မိုနင်းလို့မထွက်ဘူးနော်ဟော်မိုနင်းလို့မထွက်တယ်ဟော်မိုနင်းလို့ထွက်တယ်ဟော်မိုနင်းဆိုတာကအတန်တူတဲ့အလုံးတူတဲ့အပေါ်မှာကြီးလေ့လာခဲ့ပ
ဒါလေးကိုနည်းနည်းလေးသတိထားပါနော်ဒါကိုဆရာတို့အလွယ်တကူမှတ်ချင်ဆရာမှတ်တဲ့အလွယ်တကူကိုပါလဲဆိုရင်ဒီမှာဆိုရင် homonyms မှာ m ရဲ့နောက်က m ရဲ့2ရမလားအဲ့လိုတူတယ်ဆိုရင်သူကစလုံးတူတယ်လို့မှတ်ထားပါနော်ဒါလိုလွယ်ကူမှတ်ပေါ့အဲ့လိုစလုံးတူတယ်ဆိုရင်ဒီကောင်ဒီ then ဒီကောင်လည်းအတန်တူတယ်ဒါပေမဲ့ ဟုတ်ဒါတကအတန်ကောက်ခွစ်ကနေဖတ်ဘာတူတော့ဘာမှမတူအဲ့တော့အကြောင်းအရာကြတော့သူကတူတယ်ခွစ်ကနေဖတ်ဆိုတော့အကုန်လုံးကလင်းမြန်နေဆွဲတိပဲတွေ့တယ်ဟိုအဲ့ဒါမျိုးကြတော့ဆရာတို့ကစင်နနင်မလို့သုံးတယ်သူကအတန်ကွဲနေပြီးသားစလုံးကြီးလည်းကွဲနေပြီးဒါပေမဲ့အကြောင်းအရာတူတယ်အဲ့ဒါကိုစင်နနင်မလို့သုံးတယ်ဆိုတော့မြန်မာမှာဆိုရင်တော့ပရိယေစကလုံးနေလို့ပြောတာအတိတ်ပဲတူတဲ့စကလုံးတွေကိုစင်
mapane antonym. Antonym ga no tu a blu le so yin tan kwe de. Tu a salon ga le kwe de. A chang ya le kwe shin twa bi bo. No. Ta khu ne ko ba ma ma tu do. Da me tu a ba lo shi le so yin san chin ba ne de be shi ya. A kwe de so yin ho ma computer ne DOG doc ne ha tu a salon le ma tu tan ne ma tu chang ya le kwe de. A lo myo byo lo ma ya o. Tu ye chang ya kwe de paun tan ba le so yin tu a antonym be paun tan san chin be a deep at the salon. Uma said, Yabime, as in short, long, so
short ne long ya tua salon le kwe de atan le kwe de chao ya le kwe de ba ro twa bi lo shi le so tu na ku a san chin be derivative lo shi ni a ra o blo kho le sin antonym lo taw ni a ro synonym so ra derivative tu salon ni pwa ra antonym so ra san chin be salon ni pwa ra homonym se homophones ka ra tu a ba le so yin tan du chao kwe salon ni pwa ra so ro da di tu ro a chao ya kwe me atan ka ro tu ni da ja de ai ma homonyms ka tu a salon ma tu le homophone ka salon kwe de da be di lo kwe le ya အဲ့တော့ဒီကောင်းကျတော့သူကစလုံးကတူနေတယ်အကြောင်းရာလည်းတူနေတယ်အဲ့လိုတိပဲနော်ဒီကောင်ကိုဆရာတော့စနေနေကောင်းနေတာမှာသွားထည့်လို့ရတယ်ဥပမာဆိုအာရီဒီရစ်အာရီဒီရက်ဒါမလားဗောက်ဝန်းနဲ့ဗောက်2ဆိုရင်ရစ်နဲ့ရက်လို့ခေါ်လို့ရတယ်အဲ့ကောင်ကသူကစလုံးကလည်းတူတယ်အတန်ကွဲထွားတာနော်အတန်ကွဲထွားတယ်သူကြတော့အပေါ်ထဲမှာသွားထည့်ရင် तू ကဘလိုလဲဆိုတော့ဒီမှာအတန်ကွဲထွားတယ်သူကစလုံးကမတူအတန်တူတယ်စလုံးကမတူအเจ้าညာကတူတယ်နော်အเจ้าညာကတူတယ်အဲ့လိုစလုံးမရှိဘူးဆရာတော့ဆရာလုံးမတွေ့သေးဘူးနော်အဲ့တော့ကိုယ်ကအဲ့အเจ้าညာလေးမှတ်ကြည့်နော်အတန်ကတူတယ်စလုံးကမတူအเจ้าညာကတူတယ်အဲ့လိုစလုံးနော်အဲ့ဒါဒီမှာတော့မရှိသေးဘူးစလုံးကွဲတယ်လို့ပြောချင်တာအဲ့တော့စလုံးကွဲတဲ့ဟာအတန်ကတူတယ်အเจ้าညာကတူတယ်အဲ့လိုစလုံးနော်အဲ့
ဒီလိုက်တာပေါ့နော်ဖော်မူလာတစ်ခုပေါ့ရှာလို့တွေ့သွားရင်တော့ဒါအောင်မြင်မှာပေါ့နော်ဘယ်လိုလဲဆိုရင်အက်ဒီဆင်ကိုသူ့ရဲ့ဆရာပြောလိုက်လို့ပေါ့နော်သူကဒီဟာကိုတတ်ထုတ်ပေါ်တဲ့ခါကျတော့သူကမဆက်သုံးတဲ့ဆက်သုံးပေါင်းတာကို26ပြရမှာလေဒါပေမဲ့25ဖြစ်နေတယ်အဲ့တော့သူဆရာပြောတယ်โอเคမင်းအဲ့လွတ်နေတဲ့တစ်ကိုနော် 1 လေးကိုမင်းရှာတွေ့နိုင်ကဘာကြုံမှာပဲပေါ့အဲအဲ့ဒါမျိုးပေါ့နော်အဲ့တော့ဒါအလုံးပေါင်းဆရာဒါဒီမှာ difference ရှာပြီးတော့လုပ်ပေးထားတာအဲ့ဒီနေ့လေ့လာတဲ့အကြောင်းအရာဘာတွေလဲဆိုရင် Okay, I don't know.
selama belum yang dia. Then tu ni kaya kuat new tenai dah. Ada misunderstanding pun tuah dia. Ada drama yang English sama pun dia. Tajam dalih dia isi je. Tajam siapa mah tengah nak kuni ni tebi thara. Di pronunciation course mah dalih dia tiji apa je. Kau sekarang boleh kau apa je. Listening nara orang kau apa je. Jika orang lidi kuah melu yare. Nada sih kau ayah hari orang itu tiba jadi dua context kau senar. Ayah si mah si dia selama ni ya. The body ya. Tu di noun ni nape thara. Verb ni nape thara. Tiba jadi grammar the body ane nero dua. Ajaran, jawab dia tu kuner kuar cikse ni lah. Betul, dua timah lila pronunciation, grammar tu boleh apa, no, pobiro kuar, lola kuar, nale macam apa. Okay, asalnya, now tengah dalam pronunciation kau sebiro lila cakap, me, alamet, bye bye.